လိုခဲ့တဲ့အချင်းချင်းချာမှာဖြစ်နေတာမရှိဘူး။ဘာကဖနဲ့အခုနာပြောတဲ့ချင်းတော်ကွန်မန်းအောင်မှာဝင်ထားပါတယ်ဆိုတဲ့ဘာကဖတွေနဲ့လိုခဲ့တွေအဲဒီဒီရင်းနေချာမှာ PDF တိုင်ရင်းနေချာမှာဖြစ်နေလာတဲ့ကြီးပဲ။လိုခဲ့တွေချာမှာဖြစ်နေတဲ့ပြဿနာမရှိဘူး။တမနီဆိုတဲ့ပုံကုန်နဲ့ဆက်ဆက်တဲ့ဒီလူတတ်မှုတွေလူ20ကျော်တတ်မှုတွေဖြစ်လာ။အဲ့ဒီနောက်မှာမညာတန်းပြောကြခြင်းဆိုရင်ဥအောင်ကျင်းညွန့်ရဲ့သမီးနဲ့သမတ်အဲ့ဒီမှာရှိအားလုံးပါဝင်နိုင်မဲ့လမ်းကြောင်းတွေဖန်တီးဖို့လိုတယ်။ပြည်သူ့ကိုအထင်မသေးဖို့လိုတယ်။အားလုံးမင်္ဂလာပါ။ဒီတစ်ခါမှာတော့မဟာဗျူဟာမြောက်အခင်းချင်းတစ်ခုဖန်တီးနိုင်ဖို့တော်လန်ရေးမှာဘာတွေလိုအပ်နေတာလဲဆိုတာနဲ့ပတ်သက်ပြီးဘိုးနဂားရဲ့မြေပြင်မှာတွေ့ကြုံနေရတာတွေကိုထောက်ပြဝေဖန်ထားတာတွေကိုအပိုင်းတဲ့အနေဖြင့်ပြန်လည်တင်ဆက်ပေးလိုက်ပါရစေ။ဒီလိုလူထုအားလုံးပါဝင်တဲ့တော်လန်ရေးမှာမဟာဗျူဟာမြောက်အခင်းချင်းတစ်ခုမှာလူထုအားလုံးပါဝင်ရမယ်။ဒါပေမဲ့တော်လန်ရေးအကောင်းလာတဲ့အခါမှာတော့လူထုကိုတက်ကြွအောင်လှုပ်ဆောင်ရမည့်အစားအကန့်အသတ်တချို့ပါဝင်လာတယ်လို့ဘိုးနဂားကပုံပွင့်လင်းလင်းပြောသွားပါတယ်။အားလုံးဆိုတဲ့စကားကိုဘာလို့ပြောနေရလဲဆိုတော့ဘုန်းဘုန်းတို့ပေးထားတဲ့ခေါင်းစဉ်လိုပဲဒီတိုင်းပြည်နဲ့ဒီလူထုဘဝဘလို့ပဲလူထုအားတွေကဒီပုံတစ်ခေါင်းပါဝင်ပြီးတော့ကြိုးစားကြသည်ဖြစ်စေဒါကိုစနစ်တကျနဲ့စုဖွဲ့လှုပ်ရှားနိုင်ဖို့နော်ဒီလူထုရဲ့ပါဝင်မှုတွေကိုပို့ဆောင်တဲ့သူတွေကလည်းစနစ်တကျနဲ့အားလုံးပါဝင်ခွင့်ရအောင်တည်တည်ချာချာဖန်တီးနိုင်ဖို့လဲလိုမယ်လို့တပည့်တော်မြင်လို့လိုမယ်လို့မြင်နေဆိုတော့ဟောဘာလို့လိုတယ်ဆိုတာလဲထပ်ပြီးတော့မေးစရာဖြစ်ကောင်းဖြစ်လိမ့်မယ်ဘာလို့လိုတယ်လဲဆိုရင်တော့တပည့်တော်အမြင်အားတော့ခုနပြောသလိုပေါ့နော်ဒီမှာပြူအမြောက်ခင်းချင်းတစ်ခုဖြစ်လာဖို့အတွက်ဆိုရင်ပြည်သူအားလုံးပါဝင်ရမယ်လို့တပည့်တော်တို့မြင်ထားပေမဲ့တပည့်တော်တို့ပြည်သူအားလုံးပါဝင်နိုင်တဲ့အနေအထားတော့ဟောစနစ်တကျပါဝင်ရတဲ့အနေအထားတော့ရှိမနေဘူးလို့မြင်နေတယ်ဘာလဲဆိုတော့ဒီနိုင်ငံရေးမှာပြည်သူဒေါ်လာရေးလို့ဆိုရလောက်အောင်ပြည်သူတွေအားလုံးပါဝင်လာခဲ့ကြပေမဲ့ဒေါ်လာရေးအချိန်ဟုန်ကောင်းလာတဲ့အခါဒီလှုပ်ရှားပုံကြွလှုပ်ရှားမှုကအောင်မြင်လာတဲ့အခါမှာဒီလှုပ်ရှားမှုအပေါ်မှာအကန့်အသတ်တချို့ဝင်လာတယ်လို့ထင်တယ်အဲ့ဒါတပြီတော့ဟိုပုံမှန်လင်းလင်းပဲပြောရပါလိမ့်ပုံမှန်လင်းလင်းဆိုပေမဲ့လည်းတိုင်းတာအတိုင်းတာတော့ထားပါနော်အဲဒီလောက်ဆိုရင်လည်းအားလုံးသိမှာဒီပုံကြွလှုပ်ရှားမှုမှာအကန့်အသတ်တချို့ဝင်လာတယ်လို့တပြီတော့မြင်လာတယ်နော်လူလူတွေကဒီနိုင်ငံရေးမှာနော်နိုင်ငံရေးအစုအဖွဲ့ပဲဖြစ်ဖြစ်နော်တူးချင်းလှုပ်ရှားမှုပဲဖြစ်ဖြစ်နော်အစိုးရတရက်ကိုပဲဖြစ်ဖြစ်ကိုတိုင်ဖန်တီးနိုင်အောင်ထိန်းချောင်းတတ်အောင်ပါဝင်တတ်အောင်ခေါင်းဆောင်တတ်အောင်အခုလက်ရှိခေါင်းဆောင်နေတဲ့သူတွေကလူထုတွေရဲ့တက်ကြွစိတ်ကိုအသုံးချပြီးတော့အလေးချင်းလှုပ်ပေးရမယ်အနေထားမှာနော်အဲ့ဒီအနေထားကနေနည်းနည်းလမ်းချော်နေတယ်လို့လည်းမြင်မိပြောချင်တာကဒီဒေါ်လာရေးမှာပေါ့ခုနပြောတဲ့လက်နက်မဲ့နီးနဲ့တဖုံလက်နက်ကင်ပြီးတော့တစ်မျိုးအမျိုးမျိုးစုပြုံလှုပ်ရှားလာတဲ့ဒီလူလူလှုပ်ရှားမှုကိုစနစ်တကျအားကောင်းအောင်ခေါင်းဆောင်တဲ့သူတွေကတော့အလုံးမပေးနိုင်တဲ့အနေအထားတွေရှိနေတယ်လို့အတပြည့်တော်မြင်လို့ပြောရခြင်းပဲဒါအပြင်ဘိုးနဂားကမဟာဗျူဟာမြောက်ခင်းချင်းအတွက်ပြည်သူအားလုံးကပါဝင်ရမည့်အစားတစုတစ်ဖွဲ့ကိုကိုစားပြုလာတဲ့ပုံစံအဖြစ်အသက်အသွင်းကိုကိုစားပြုဖို့ပုံဖော်လာတဲ့အတွက်မဟာဗျူဟာမြောက်ခင်းချင်းတစ်ခုဖန်တီးဖို့အဓိကအဟံတာတစ်ခုလို့ဆိုပါတယ်ဒီတော့အမြင်ပေါ့နော်ခေါင်းဆောင်ကောင်းကအခုနံပြောသလိုပြည်သူကိုနိုင်ငံရေးမှာပါဝင်ခြင်းစိတ်ရှိလာအောင်နော်နိုင်ငံရေးအစုအဖွဲ့တွေနော်အစိုးရတွေကိုခေတ်ဆက်ဆက်တက်လာမဲ့အစိုးရတွေကိုထိန်းချောင်းတက်အောင်ပေါ့အဲဒါခေါင်းဆောင်ကောင်းတွေကလေ့ကျင့်ပြောထောင်ပေးရမယ်အစားနော်တပည့်တော်တို့ဒီစစ်အုပ်စုလက်ထက်မှာရောအခုဒေါ်လာရေးကာလမှာရောတပည့်တော်တို့တွေ့တွေ့နေရတဲ့နိုင်ငံရဲ့ဒီအဓိပတိနေရာကိုဝင်ကျင်ကြတဲ့လူပုဂ္ဂိုလ်တွေအဖွဲ့အစည်းတွေကလူထုကိုပြန်ပြီးတော့နိုင်ငံရေးအသည့်အမြင်တွေနော်နိုင်ငံရေးမှာပါဝင်မှုတွေကိုလိုချင်တဲ့လောက်ပဲဆွဲသုံးပြီးတော့ဂျန်တဲ့အပိုင်းတွေမှာကန့်သတ်ပြစ်ချင်တဲ့အနေအထားတွေအမြင်မြင်တွေရဒါကခေါင်းဆောင်ခေါင်းတွေရဲ့အရေးချင်းတော့အပြုတ်အမူတော့မဟုတ်ဘူးလို့တပည့်တော်မြင်တယ်နော်အဲ့ဒီအမြင်ကကိုယ့်ရဲ့အတွေ့နော်ကိုယ့်ရဲ့အသည့်လောက်နေတာဖြစ်နေတဲ့အတွက်မားချင်လဲမားလိမ့်မယ်ပေါ့ပြီးတော့မြေပြင်မှာတော့အဲ့ဒီအနေအထားတွေကိုတပည့်တော်တို့အများကြီးမြင်နေရအားလုံးပါဝင်နိုင်မဲ့ပုံစံမဟုတ်ဘူးနော်ပြည်သူတရလုံးကပါဝင်လာတဲ့ပြည်သူဒေါ်လာရေးဟာအတိုင်းအတာတစ်ခုထိအောင်မြင်ပေါက်မြောက်လာတဲ့အချိန်ကြတော့အဲ့ဒီဒေါ်လာရေးကိုတစုတစ်ဖွဲ့ကကိုစားပြုခြင်းနဲ့အနေထားတွေကြုံလာရအဲ့ဒါကခုနပြောတဲ့ဒီအလုံးလွတ်မြောက်ဖို့အတိုင်းပြည်လွတ်မြောက်ဖို့မဟာဗျူဟာမြောက်အခင်းချင်းတစ်ခုကိုပေါ်ဆောင်တဲ့နေရာမှာကြီးမားတဲ့လိုအပ်ချက်ကြီးဖြစ်သွားနိုင်တယ်လို့ပြီးတော့ယူဆလူမိုက်ကိုမေတ္တာနည်းနဲ့မရလို့လက်နက်ကင်ဒေါ်လာရေးကိုပြည်သူကဥဆောင်ပါဝင်လာတဲ့အခါမှာကောင်းဆောင်ကောင်းတစ်ခုကိုရှာကြတဲ့ NLD ပါတီကဥဆောင်ခွင့်ရသွားပြီးတော်လန်ရေးရန်တရားကိုမောင်းနှင်တဲ့အခါမှာကိုအစုအဖွဲ့ကိုနေရာပေးတဲ့ပုံစံဖြစ်နေတဲ့အတွက်တော်လန်ရေးအရှင်ကတွတ်ဆုတ်သွားတဲ့အနေအထားမျိုးရောက်သွားတယ်လို့ဘိုးနဂားကထောက်ပြပါတယ်အခုလက်နက်ကင်တဲ့နေရောလက်နက်မဲ့တဲ့နေရောဒေသ
Anna abiyama. No, the chain owa. Nanga yema tere wunwa. No, nanga yeda malo suyala on bawan lo sha jare do de machibi me. No, chinia. No, jang. Oh, jang la de wun nige jare do the chu. Idolan yema. Ida a song bo. Name ye song. No, diana song neani bapala la rishi. At the bureau of Yeni Jania, Nia Nama. I met Kuna and Biodalo. Along Bowen, I met Lanjong, Ganda Tire and Nita Pianito. Did he, Mabu, I'm out getting the coupons on Mule, Akuna and Biore, did he? Nanga Yema, that did be Nashini, did the Nassim, my man, Juda Ato Chenet, did that song, Lumioson, Jaga, Louis, Bamalara, Ala Gomayala, Chin. Taga Bumo Lime, the Biro, that did that in my Joni Yai. No, Asuyaga. That's she. The Anna David and Amma, so we have just seen one. So we have just seen one at Kamar, we don't know, I go get out at the Chinga, and I super gone on GD, gone on Eddie, Palulu, Bagayama, Madido at Chima, we don't know, can I be objected? No, Lumago, you done in a yes, I know, Mayaro at Kama. No, Dialog, Nedualu, Mayaro at Kama, Luriga. Elena go, don't you be a Jamakunan revolution with Wagaja. Bebe, Beduya Usamuma, Mabauno, you do that. You do dolan yes, mamma pi angobe, you do a do sound nang it. Tabi mele, Baba Pipi, a soup where the no gong, the yago lakayama and the tam yawla kamale luruga, and he gong with sharp we beat up, nea bigger jack. Elagaro, chasing bioyan, or tenoro, at Vido di the chinga, you do it, a desert body left the energy body ga. Yagano amyazune, and you jeez will beat up, Vido dolayama, so ya de yapchen. No, Usang Wen Ya. Hello, Usang Wen Ya be the Noma. Taga. A mumma, mamma, you mumida la. You a gen of you mumida la, Madibu. No. The PB did that like that one equal with a comma. Idola Yaniago mountain book. That one equal with a comma. Put on your little book. The dealer of you mumida la, you a gen of my bureau will not suit for so that Bona Bola. All inclusive Bona Mu. It will do Alumba when I met Bona Murigani. ตุยผีเด้เนาะที่ตาวนคว่เวหมู่ดิผิดล่ะเอ้าล่ะก็ซีเยมาย่ออุชุเยมาย่ออสระอายามาดิอสุคว่เดะก็หลูดิเนี่ยเวอุษาไปปิ๊ดอุษาเนี่ยสุราแท้เนียอยู่เด้เนาะเนียไปเด้ปုံสันนี่บ่อุษาเนี่ยหลุเปียวลุเมียอุษาเนี่ยหลุเปียวลุเมียอะคูก็တော့โหเนียไปเด้เนียอยู่เด้ปုံสันမျိုးหลุเวပြောอะไรมั้ยไอ้อันนี้ท้าดิผิดล่ะไอ้อันนี้ท้าจ้องเนาะ Lulu de Kuniko and Josa get it on your muga. Now by ma, Mobido, Shangon and Baliane, Russo Dora and Italian and Yajishi. Soya de Yat Nine, Tawin Yu Usong Nede to Riga, Go Su Quegu, Lenu to be can at the Gisajau, Nibia ma COC Alma Shibare Sule, PDF de Interpurine, Bakaparija, Petipakari Pinida, Driabi, Luke Rune Pita, Driara Nede. Tajau Mahabuha Miao Kenjin di Sauko Suyin. ที่ดูโกละด้วยขอบุโลเรลุโพนกากาทอดปะบาเลยนูเนอะเส้นขยายเส้นต้ายเส้นนี่มาลูรุโกอะเทนเตบิ่ดอตะซุตะพั่วอะบอมมาเนียเบลอเนอะเนทาดิผิดละเกเอ้อล่ะกะมาบิวาเหมี่ยวอะเคนจิ้นสู่ดาเนอะตะตะสินลวยเดปုံตะรันนี่โกผิดตัวเกเอ้อดิมาเยเปียนกะตะเก้ปะกะรีเนไฉ่บ้านข้องซองนี่จ้ามาเลยเนาะ အခြေအနေကိုစနစ်တကျချင်းကတ်သုံးတက်နိုင်စွမ်းအားတွေနေသွားအဲ့ဒါကရှေ့သွားရမယ်လမ်းကြောင်းကိုအဖြစ်မှမရှာနိုင်တော့တဲ့အနေထားတွေဒီဖြစ်လာပြဿနာတွေများလာတယ်ဘုန်းဘုန်းတို့ဟိုအားလုံးလည်းကြားမှာပဲပြည်ပြမှာတကယ်ကိုပဲဒီလက်နက်ကင်အဖွဲ့စည်းတွေကြားမှာပြိပခါတွေများလာအဲ့ဒီပြိပခါတွေကအားလို့လဲဆိုတော့အခုနာပြောသလိုပြည်ပြမှာဒီအစိုးရတရားအဖြစ်နဲ့ဥဆောင်တဲ့သူကဒီသူကိုတလေးတစားနဲ့ ဥဆောင်မှုတွေတာဝန်ခွဲဝေမှုတွေခန့်အပ်လှုပ်ဆောင်တာမလုပ်ခွဲနဲ့လက်ညှိုးတို့ခန့်အပ်တာတွေများလာတဲ့အခါမှာစီမံကမ်းမဲ့လူတွေရဲ့ဥဆောင်မှုနဲ့ဒီရန်နေရာကြီးကရဲလျမ်းဆင်သွားတာဒီပြမှာပြိပခါတွေဖြစ်နေတဲ့ဆိုပေမဲ့အဲ့ဒီပြိပခါတွေကိုလိုက်ကြည့်လိုက်ပြီးတော့မှတန်းနေရှိလူကယ်တွေအချင်းချင်းကြားမှာဖြစ်နေတာမရှိဘူးဘာကဖနဲ့အခုနံပြောတဲ့ချင်းတော်ကွန်မန့်အောက်မှာဝန်ထားပါတ
ne piyata na bepshe. Loke di achen jen piyata na piyata ra, loke ga ne biro dwa biro. No, di si me gamme piyo mure, no piyata kate piyata na sura.
ไม่ใช่ตลอดเดี๋ยวเราไล่มาแล้วมันดูตลอดกูช้าเลยลูกเบี้ยยังอากูน่าเบี้ยเลยเบี้ยตลาดละก็ดีที่เชนอกรมเอากระปุกกูรีจีเบมันนี่ต้องเนี่ยพี่ตัวเลยเบี้ยตลาดที่โอ้ลงเงี้ยเลยที่นั่งตรงนั้นเสร็จเดี๋ยวมาเดี๋ยวเราเยี่ยมมาเป็นขยันดูมาพี่ตัวเลยเบี้ยตลาดละก็เนี่ยเปลี่ยนจีไม่สูรุ่งเช่นเนาะเชนอกรมเอามาชิบาร์เลยสูรุ่งดูรีเบี้ยพี่ตัวละมีอะไรถ้าก็โอ้ปุ่มมันเรียนเบี้ยอะไรลูกเช่นเบี้ยเ
Menyalam dia jadi soalnya, uang jinjung ya, demi ni demi eri masih. Biro kurang turun ni duit, soin duit gaya. Kau jenaka. Belum juga. Oh, asu apa? Go usah belon ni, agak ni biro. Ya tu nari bolar. Alam bawa ni, ni tahu, dah lihat sana, jadi tu dah lihat sana. Pergi kau soin duit apa, bukan hina biro. Oh, awak kau duit ada, kan ada. Kalau ni yang ni aku mau ni boleh melukai ni, lupa aji biro. Jadi tu apa? Lepas tu ada. Orang yang luar, pandai luar, ojo luar, siman luar, jadi naga ni biro, hilang kira. Ini cinti pe, ini cinti pe. No, hilang yang baga faham ini, di mana video dah yang ini ni, mana ini apa cipta luar, jadi naga ni cipu. Hilang apa lagi sura? Di video luar sih ini naga, jangan naga ini kena jenis sura naga. Bahaya biar biar. Video luar naga ini, tapi boleh dia amian muk bawa mabe, cipu biar di sawah mana ini. Tapi kalau buat jenis sura naga, di di naga ini. Lansingan ni, biar yasi lari, acuh mian bawa mana, siapa bima doa le, doa yang mana ni thama. Di lana kain ni, yang azuri ni, lana gula, leitha bolu. Lana gula leitha le sura, hari lana kain yang azuri go, tingjau bu, bobi leitha me. Tingjau ni sura ni ama, bogo kemar dia me sura dulu be. No, ni binga dulu, ni binga dulu dia be, yang biro. No, kan ah tingjau nari. Sura dia apa ni, dia lagi sura dia, arah sini yang sini bila, sini bila yang pagamero nancha, thongdo yang cincha sura bungan mian malu pen le. No, kau jangan kata dia suaya dia pilih bilah kuku suaya dia pilih bilah ni, hobi ngah suaya pilih bilah ni, oh ngah jadi dah season macam suami malu pun ni, itu objek yang paling hobi lah, itu ni lalu sangat dah mula laku macam ni, eri biasa nari pilih lama, aku aga eri lama hobi kahjar, oh ngah tu suaya pilih bilah hobi, elah suaya ngah tu sejajar zaman kangen me, ngah tu biola we, alang ngah nara ngah me, ngah tu kan ada lu awak we, no, mama mama eri amai awak we doa ya macam suami ni, isi osu lecet malah eri biasa nari ni, dah biasa kah dulu, ikhni dolan ye malah, awam yang bila Cilang ni dong, jadang dua lari si. Kuna biola mahabuah miao, kencing udah apa ya, dua seno. Oh, biro lain lah macam kau ni kahjar. Biola biola ni ayam ada cukup dua. No, sesen liye. Alam bawa ni macam langjang ni pan di bolur. Idu o cemade bolur. No, aku suaya dia ka, be supaya ka jisu tarai, be supaya ka, ya kan om miao bawa ni lepas ni dia suraga. Biro lo, oh, nengah ini mana le? Kali dah lah, yuriya salodi. No, tapi macam eri luriu berdua mui pan dah le so, biro be. Biduga luzo gula mui nai, lugaung gula mui nai. Ma biwa miao kencing lupa ya dua soino. Bidu ni gua, no, cuma dewe ne, no. Kuku nai dama biduga mui thare sura adi ne, no. Bidu gua di lasi ane thama alam bawa nai me, lanjang ni pun bebi lo. Heko lada sanya dapu be lure lo, biro lo ni mal. Ela soya ma biwa miao kencing ni gua pan ni nai le me. Elo mau pan ne, bidu gua cendiri sini ne ngaru be luda de, ngaru be season me sura, ngaru laji ngaru ceji be pichin ni no. Mahabuah miao kencing sura ka, sekarang lawan ini nabe si biro, jauh biar dua lagi melu de biro lor biojen. Senarai lor aje bape, lawan biro ini nabi tu alungu, oh, lisa dambo cha biro, no, kau betar dek kau ini kau, kau cikul aje be, sesi lor sura miao mau be nabi tu biang pikoh, alung bawa nai me lanjang ni, pandi be mahabuah miao kencing sura ka, lalu lip si lama. Tapi ni lulu lumia podo, adika lu ade mahabuah miao kencing de ku pandi podo, alung bawa nai ne lanjang ni pandi bo lu elu. พูดง่ายๆทั่วไปว่าเลยที่ตอนนี้บอกที่ได้ยินในรูปว่าลมยาวเย่มามาพิวามยาวเข็นเจนตะคุพอสมบูรณ์ด้วยสุรามิโอเวดูดีว่าน่าเลยทับแต่ก็เจ็บยันในกองเต็นตะคุเจ็ดเลยวิโรโรเย่โอ้โนยันเนี่ยยี่เบี้ยเจ้าเนี่ยส่วนหนึ่งมุมโยลงในมาเลยมั่วดูไปไหมที่มาพิวามยาวเข็นเจนตะคุอัดด้วยดอกยี่เบี้ยเจ้าเนี่ยส่วนหนึ่งจะมีมั่วอย่างนั้นมาวิโรโรเย่ยาวันวิโรโรเนี่ยเบิกันในวิโร วิโรจน์มีอันนั้นเล่าเนี่ยหรอที่อาก้าจะเอาเงินเนี่ยจะการลงทุนหรอที่มาแต่ตอนส่วนนี้ไหนเลยไม่รู้อยู่ซะบ้างที่มาชาวพิอาหรอพิอาชิโกบีบีสุรอดีมาสองจีนเนี่ยจ้าเลยที่ดูเรนเนี่ยที่มาส่วนนี้ไปก็ได้เอาละจ้าเลยชาวพิอาก็มาเมียบ่ชาวมาเมียบ่เป็นกล่าวว่าลูกนกคนซะบ้างเนาะที่ตอนนี้มามาพิอาเมียบ่เข้นเจนตะคุเชื่อพูดส่วนเนาะเช่นเช่นเลยไป
မဟာဗျူဟာဆိုတဲ့အတွက်ကြီးမားတဲ့ကြီးမားတဲ့ကျေပြန့်တဲ့အလုပ်တစ်ခုကိုလုပ်ဖို့ဆိုရင်ကြီးမားတဲ့အင်အားလို့တိုင်းပြည်မှာတော့ကြီးမားတဲ့အင်အားလို့ပြောမယ်ဆိုလို့ရှိရင်အဲ့ဒီအင်အားကပြည်သူစီမှာပဲရှိလိမ့်တစုတစ်ဖွဲ့စီမှာလည်းရှိမနေဘူးတဦးတယောက်စီမှာလည်းရှိမနေဘူးလို့ယူဆတယ်မဟာဗျူဟာမြောက်ခင်းချင်းတစ်ခုကပြည်တော်တို့တိုင်းပြည်နဲ့လူထုဘဝလွတ်မြောက်ဖို့အတွက်ဒါမှဖြစ်မနေလိုအပ်တယ်လို့ဒါကတဦးတယောက်တော်၎င်းတစုတစ်ဖွဲ့ကတော်၎င်းနော်ဒီတရားကိုဒီကန့်တဲ့အင်အားနဲ့တော့မပေါ်ဆောင်နိုင်ဘူးဆိုတာလေအားလုံးကလက်ခံထားရလူပုဂ္ဂိုလ်တွေအစုအဖွဲ့တွေကလက်ခံထားရမယ်နောက်ပြည်သူကလည်းကိုယ်တာဝန်ကိုသိပြီးတော့ကိုယ့်အမြင်တွေကိုချဲ့နိုင်တဲ့လောက်ချဲ့ကြည့်ပြီးတော့ဒီမဟာဗျူဟာမြောက်အခင်းချင်းမှာပါဝင်နိုင်ဖို့ပြင်ဆင်ထားရဒီလိုမျိုးမဟာဗျူဟာမြောက်အခင်းချင်းတစ်ခုဖြစ်ဖို့ဆိုရင်တော့လူရင်းကတော့အားလုံးပါဝင်နိုင်မဲ့လမ်းကြောင်းတွေဖန်တီးဖို့လိုတယ်လို့တပည့်တော်တော့မြင်တယ်လူတို့အနေနဲ့ဖိနှိပ်မှုတွေများပြားလာပြီးတငွေငွေတောက်လောင်နေရကတိုင်းနဲ့ပြည်နဲ့တီးတီးကနေအုံကနဲ့ပေါပေါလာတဲ့လူတို့အုံကြွားမှုဖြစ်ပြီးလက်နက်ကင်နီနဲ့တမျိုးလက်နက်မဲနီနဲ့တဖုံနီးမျိုးစုံနဲ့လူတို့ကပါဝင်နေတဲ့ဒေါ်လန်ရေးဖြစ်တယ်လို့ဆိုပါတယ်ဒေါ်လန်ရေးဆိုတဲ့နေရာမှာတော့လက်ရှိတပည့်တော်တို့နိုင်ငံရဲ့ဒေါ်လန်ရေးကနှစ်ရှည်လာများအဖိနှိပ်ခံထားရတဲ့လူဒန်းစားလူလန်းစားဆိုတာထက်လူလန်းစားအားလုံးပါဝင်နေတဲ့ဒီမြန်မာနိုင်ငံရဲ့တိုင်းရင်းသားအားလုံးဟောအပြည်သူတွေရဲ့ဒီအဖိနှိပ်ခံဘဝကနေပြီးတော့မခံမရနိုင်ရုံကြွလှုပ်ရှားလာတဲ့လူထုလှုပ်ရှားမှုတစ်ခုလို့ပြောရလိမ့်ခုမှဟုံးငနဲ့ထတောက်တဲ့မီးမဟုတ်တလို့နော်ဒီဟုံးငနဲ့ပြန်ငိမ့်သွားလို့လဲမရတဲ့အနေထားပေါ့တကယ်လဲဒီနှစ်ရှည်လာများအဖိနှိပ်ခံဘဝမှာလူထုတွေကတနေ့တည်းကမှမကြေနပ်ခဲ့ပဲနဲ့နော်တရားကိုရုံးကန်လှုပ်ရှားဖို့ရုံးကန်ဆန့်ကျင်ဖို့ပေါ့နော်ဟောတငွေငွေတောက်လောင်လာခဲ့ကြဒီကနေ့တော့ရန်သူဘက်ကလည်းဘယ်တော့မှနောက်မဆုတ်တဲ့ဒီရက်ဆက်ကြမ်းကြုတ်မှုကိုမြင်လိုက်ရတဲ့အခါမှာပြည်တော်တို့ခုနပြောတဲ့တိုင်းနာပြည်သူလူထုတရက်လုံးကအုံငနဲ့ပေါက်ကွဲလာတဲ့လူထုလှုပ်ရှားမှုတစ်ခုပေါ့ဒီအုံငနဲ့ပေါက်ကွဲလာတဲ့အင်အားဒေါ်လန်ရေးတရက်အဖြစ်နဲ့တင်းတင်းရှားရှားပေါ်လာပြည်သူဒေါ်လန်ရေးလို့ပြောရလောက်အောင်တိုင်းနာပြည်သူအားလုံးကတိုင်းနဲ့ပြည်နယ်အသီးသီးကနေပြီးတော့ပါဝင်လှူရှားလာကြပြီးလည်းဖြစ်အဲ့ဒီမှာဒီလူထုလှူရှားမှုမှာပုံသဏ္ဍာန်သုံးတယ်လက်နက်ကင်နဲ့နီးနဲ့ရောဘုံဘုံလက်နက်မဲ့နီးနဲ့တဖုံပေါ့နီးမျိုးစုံနဲ့လှူရှားမှုတစ်ခုလည်းဖြစ်နေပါအဲ့ဒါစနစ်ကြဒီရန်နေရာဘုံဘုံဒီနိုင်ငံရေးမှာပူးဆောင်နေတဲ့သူတွေကစနစ်ကြနဲ့အားလုံးကိုလက်ကမ်းကြိုဆိုပြီးတော့ဘုံဖော်နိုင်ဖို့ပဲလိုလိမ့်မယ်လို့ထင်ပါအဆုံးထိနာဆင်ပေးကြတဲ့မိဘပြည်သူအားလုံးကိုအထူးကျေးဇူးတင်ရှိပါတယ်ထူးခြားတဲ့သတင်းဆောင်ပါတွေကိုအမြဲတင်ဆက်ပေးနေတာမို့ကျွန်တော်တို့ရဲ့ channel လေးကို subscribe မလုပ်ရသေးရင်လည်း subscribe လုပ်သွားပေးတောင်းဆိုပါတယ်